လာပါအတက်ကပြောထားတာတွေကိုကျွန်တော်ပြန်နားထောင်နေတာပါပြီးတော့ဒီမှာလည်းနည်းနည်းအေးတဲ့အတွက်ဒီကောင်းလေးပဲမင်္ဂလာပါခင်ဗျမင်္ဂလာပါမင်္ဂလာပါမင်္ဂလာပါဒီမှာအေးနေတဲ့အတွက်ကျွန်တော်နည်းနည်းလေးဒီကောင်းလေးနဲ့ရှူရတော့ပါဒီနေ့ကျွန်တော်မနေ့ကပြောထားတယ်real politician နိုင်ငံရေးသမားအစစ်နိုင်ငံရေးသမားတွေအစစ်အကြောင်းပြပြပြီးတော့ခဏလေးနော်ထောက်လေးကိုလည်းပြင်ဒါဆိုရင်နည်းနည်းလေးပို့ပြီးတော့အဆင်ပြေသွားမှာပါကျွန်တော်တို့သမ္မတဝင်းမြင့်လိုပဲနိုင်ငံရေးသမားတွေဘာမှမအများကြီးရှိပါတယ်ကျွန်တော်အပြင်မှာနာခံတဲ့နိုင်ငံရေးသမားတွေအများကြီးရှိပါတယ်အဲ့ဒါလေးကိုကျွန်တော်ကဒီနေ့
မောင်းထုတ်ပြခြင်းဆိုလိုချင်တာကကျွန်တော်တို့နိုင်ငံရေးလုပ်တယ်ဆိုတာဒီလိုတာယာတဲ့ဒီမိုစီနိုင်ငံတွေမှာတော့နိုင်ငံရေးလုပ်တာပြဿနာမရှိပါဘူး။တာယာတဲ့ဒီမိုစီနိုင်ငံတွေမှာတော့နိုင်ငံရေးလုပ်တာကဖမ်းခံအောင်လို့နိုင်ငံရေးသမားကသူနိုင်ငံရေးရဲ့ career ကိုဒီသူ့ရဲ့ professional လုပ်ငန်းသမှုအကြောင်းအနေနဲ့လုပ်လို့ရပါတယ်။ဒါပေမဲ့ကျွန်တော်တို့လိုအသွင်ကူးပြောင်းနေတဲ့တော်လှန်ရေးကာလမှာရှိတဲ့အာဏာရှင်မြန်မာရဲ့နိုင်ငံရေးသမားတွေကသူကနိုင်ငံရေးသမားလို့အမည်ခံလိုက်တဲ့ကအသက်အန္တရာယ်ရှိသွားပါပြီ။ဖန်စီအချင်းချခြင်းခံရဖို့ဒီကားလောက်ရှိပြီ။အဲ့ဒီထဲမှာအမှန်တရားကိုပြောလိုက်ပြီးဆိုတာနဲ့သူ့မှာအသက်အန္တရာယ်ရှိသွားပြီ။အချင်းချခံရဖို့အန္တရာယ်ရှိသွားပြီ။အဲ့တော့အဲ့ဒီဖိနှိပ်မှုတွေအောက်မှာဒီတော်လှန်နေတဲ့နိုင်ငံရေးသမားတွေဘဝပါအလွန်အမတန်ခက်ခဲကြမ်းတမ်းပါလေတခါတာယာနေတဲ့ခေတ်မှာသူကနိုင်ငံရေးသမားလောက်တာမဟုတ်တဲ့အတွက်လေလူလက်တဲ့အထောက်အကူပစ္စည်းလည်းပြည့်စုံမရှိဘူးဖတ်နိုင်တာတွေလည်းမရှိဘူးသူတို့ဒီအမြဲတမ်းခက်ခဲကြမ်းတမ်းနေတဲ့အတွက်သူတို့အမြဲတမ်းတိုးတက်နေအောင်လေရဖို့အတွက်အထောက်အကူပစ္စည်းတွေမရှိတဲ့ကောင်တချို့တော့သူတို့ရဲ့တမွေးကြောင်အတွက်သွားတဲ့လမ်းကြောင်းမှာအထောက်အကူပြုဖို့လည်းအများကြီးခက်ခဲရှိတယ်သူတို့မှယက်တီထားတာကယုံကြည်ချက်တစ်ခုနဲ့ပဲယက်တီရတာအာဏာရှင်စနစ်မှာနိုင်ငံရေးသမားလုပ်တဲ့လူဟာချမ်းသာဖို့ဆိုတာမသိကြပါဘူးအဲ့တော့အာဏာရှင်စနစ်မှာချမ်းသာခြင်းတဲ့လူကစစ်ထဲဝင်ကြတာဘိုးလီ DSA တက်ကြတာဘိုးလောင်းလုပ်ကြတာဘယင်ခေတ်မှာချမ်းသာခြင်းတဲ့လူကမျိုးစားနယ်စားလုပ်သူဘယင်မင်းမှုတန်းလုပ်တယ်လို့ပဲအာဏာရှင်စနစ်မှာလည်းကျွန်မရှင်ကြီးများစနစ်မှာစစ်ဗိုလ်တွေလုပ်ကြတာပဲအဲ့တော့အလွန်အမတန်ခက်ခဲကြမ်းတဲ့ဒီနိုင်ငံရေးသမားတွေရဲ့ဘဝကိုကျွန်တော်တို့တွေကကျွန်တော်ပါဝင်ရှားပြားတွေကနေပြီးတော့ဝေဖန်လိုက်ကြတာကျွန်တော်ပါဝင်နော်ကျွန်တော်ပြောတယ်လွယ်ကူကူလေးသူတို့တွေကိုကျွန်တော်တို့ကပြောဆိုလိုက်ကြတာတစ်ခါတလေကြာရင်နင်းနေတာတွေပြောဆိုလိုက်ကြတာဒါပေမဲ့အမှန်တကယ်မြန်မာနိုင်ငံမှာနိုင်ငံရေးလုပ်မှုဆိုတာအလွန်အမတန်စိတ်ဓာတ်ကြက်ခံတဲ့လူတွေပဲလုပ်လို့ရတယ်လို့ပါကျွန်တော်တို့ကပြောကြတယ်မနိုင်သေးဘူးလားမလုပ်သေးဘူးလားမဖြစ်သေးဘူးလားဘာတွေလုပ်နေတာလဲဒါလေးတော့မှားလိုက်လားမလို့တို့ဆုံးပြတ်တလားဘိုးလို့ဆုံးပြတ်တလားဒါပေမဲ့တို့မှနိုင်ငံရေးသမားလို့ကြွေးကြော်လိုက်တာနဲ့ထောင်နိုင်ငံဝါရောက်တယ်ဒါဆိုထောင်နိုင်ငံဘဝမရောက်တဲ့နိုင်ငံရေးသမားပါသူတို့ဘက်ကနိုင်ငံရေးသမားသူတို့အကြိုက်လိုက်ပြောတဲ့နိုင်ငံရေးသမားပြောချင်တာကသူတို့ဂျမိုင်ရှင်ကြီးများဒီရှိနေမှုအတိမတ်ပြုတော့ဂျမိုင်ရှင်ကြီးများချပြီးတော့ရိုမတ်ကိုအဲဒီသွားခြင်းတော့ဂျမိုင်ရှင်ကြီးများချပြီးတဲ့လမ်းကြောင်းတိုင်းပြောဆိုတော့နိုင်ငံရေးသမားတွေကတော့နိုင်ငံရေးသမားနိုင်ငံရေးလုပ်ရင်လည်းကြီးပွားချမ်းသာထောင်နိုင်ငံလည်းမရောက်ဒါပေမဲ့တကယ်နိုင်ငံသမားစစ်စစ်တွေကကြတော့ဘယ်ရမလဲအဲ့လိုအခက်အခဲတွေကြားတာပြောချင်တာကတာမန်နိုင်ငံသမားများပုံပြတိုးတက်နေတဲ့စနစ်ကငြိမ်နေတဲ့အမေရိကန်နိုင်ငံသမားများဥရောပနိုင်ငံသမားများဘယ်လိုမှကိုချင်းစားနိုင်ဘူးဆိုတာမဖြစ်နိုင်ဘူးဒါပေမဲ့တချို့တော့ဒီကိုချင်းစားတဲ့နိုင်ငံသမားတချို့အထူးသဖြင့်တောင်ကိုရီးယားနိုင်ငံသမားတွေကဒီနေ့တည်းကကိုချင်းစားပြီးအန်ယူဂျီကိုစပြီးထောက်ခံတယ်
သူကိုချင်းစားလို့ရတယ်အဲ့တော့ UK နိုင်ငံယနေ့အာဏာကိုမစားဘောရရစဲမြန်မာနိုင်ငံနိုင်ငံသမားတွေဒီလိုမှကိုချင်းစားပြီးဆိုမပြတ်နိုင်သူကိုယ်တိုင်မှမကြုံဘူးသူမွေးကလေးကသူ့နိုင်ငံမှာနိုင်ငံရေးတည်ငြိမ်နေအဲ့ဒါသူပုံမှန်စီးပွားရေးလုပ်တယ်သူက journalist လုပ်တယ်ပြီးတော့ပါတီဝင်တယ်နိုင်ငံရေးတွေဝင်သွားတာနိုင်ငံဝင်တဲ့အတွက်သူ့မှာအကာအကွယ်အပြည့်ရှိတယ်သူ့မှာလွတ်လပ်စွာပြောဆိုခွင့်အပြည့်ရှိတယ်အဲ့တော့မတူဘူးပေါ့အဲ့တော့မြန်မာနိုင်ငံမှာနိုင်ငံရေးပါတီဒီထောက်မယ်ဆိုတာအလွန်မလွယ်တဲ့ကိစ္စပါဒီထောက်တာလေးတော့ကျင်တာပါကျွန်တော်နည်းနည်းအေးတဲ့အတွက်နေရာရွှေ့ကြအောင်ခဏလေးနော်ဒါကျွန်တော်ရပ်ပါပါနော်ကျွန်တော်ရပန်းကြလေးလေးခွဲရအောင်သွားကြမယ်ပြန်လာခဲ့မယ်ထိုင်ကုန်လို့ကအဲ့တော့မြန်မာနိုင်ငံမှာနိုင်ငံရေးသမားဖြစ်ဖို့ဆိုတော့အလွန်အမတန်တတ်သိရှိတဲ့ရဲရဲတဲ့လူတွေမှာဖြစ်နေတာကျွန်တော်တို့နိုင်ငံခြားကနေပြီးတော့ပြောနေတဲ့လူတွေကသူတို့လောက်တတ်နေပဲရှိတယ်ဒါအကျိုးသားဆုံးပြောတာပါဘာဖြစ်လို့လဲဆိုတော့ရသပံကိုအာနာလိုချင်ထားတဲ့ဒီဂျမိုင်းရှင်ကြီးများကိုသူတို့မကြိုက်တဲ့ကိစ္စကိုနိုင်ငံရေးလုပ်ပါလေအဲ့တော့မြန်မာနိုင်ငံမှာနိုင်ငံရေးလုပ်မဲ့ဆုံးဖြတ်တဲ့လူအစ်စ်တွေဟာအလုံးမတန်ခက်ခဲကြမ်းတမ်းတဲ့ဘဝကိုတကယ်ရင်ဆိုင်ကြရတာအဲ့ဒီထဲမှာသူတို့ရဲ့ယက်တီချက်ကိုခိုင်ခိုင်မာမာကင်ဆွဲဖို့ဆိုတာစင်ရဲမှုတွေချင်းချောက်မှုတွေအဓိကစောင်းဝင်တွေပြဿနာတွေမိသားစုပြဿနာတွေအများကြီးကိုရင်ဆိုင်ရတာအများကြီးကိုကြော်ဖြတ်ရတာဒီကိပြောင်းတော်လာရေးနိုင်ငံရေးသမားတွေရဲ့ဘဝဟာကျွန်တော်တို့အနောက်နိုင်ငံများမှာရှိတဲ့မြည်သည့်နိုင်ငံရေးသမားများမှာကိုချင်းစာဖို့ဆိုတာလုံးဝမဖြစ်နိုင်ဘူးအဲ့တော့လွတ်လပ်တဲ့နိုင်ငံမှာထိုင်ပြီးမိမိရဲ့လွတ်လပ်မှုကိုအာမခံချက်ပေးထားမိမိရဲ့ပြောဆိုမှုကိုအာမခံချက်ပေးထားပြီးအဲ့ဒီထဲကနေမှမိမိရဲ့အတွေးခေါ်များကိုလွတ်လပ်စွာတွေးလို့ရတယ်လွတ်လပ်စွာပြောလို့ရတယ်နိုင်ငံမှာဖြစ်နေတာကိုလွတ်လပ်တဲ့သတင်းမီဒီယာစုပ်စေကနေတစ်စိသတင်းရရမှုတွေအကုန်ရှိပြီးတော့အထောက်အကူပြုပစ္စည်းအပြည့်အစုံနဲ့လွတ်လပ်စွာပြောရဲဆိုရဲရတဲ့ဘဝကနေသွားတဲ့နိုင်ငံရေးသမားနဲ့မြန်မာနိုင်ငံမှာအမှန်တကယ်ကိုကြော်ဖြတ်ရတဲ့နိုင်ငံရေးသမားတွေရဲ့ဘဝဘယ်တူပါမလဲပြောချင်တာကသူတို့တွေကကရတော့သတင်းချက်လက်ရယူမှုလည်းမရှိအချင်းချခံရခြင်းရှိဖိအားပေးခြင်းခံရချင်းချောက်ခြင်းခံရအဲ့ဒီမှာမိသားစုတွေရှိလာရင်မိသားစုစောင်းဝင်တွေကရည်ကြည်တယ်စောင်းဝင်တွေအတွက်ဖြည့်ရှင်းမှုတွေအလုပ်ကိုင်းလည်းအဆင်မပြေစားဖို့တောက်ဖို့နေတူကအဆင်မပြေအဲ့ဒီခက်ခဲရနေပြီးတော့သူတို့ရဲ့ယုံကြည်ချက်တွေကိုဆွဲကုန်တယ်ဆွဲကြိုက်ပြီးတော့ရက်ပြီးတယ်လို့ဆိုတာကျွန်တော်စဉ်းစားကြည့်ရုံနဲ့
တင်းစားကြည့်ရုံနဲ့လားကျွန်တော်တို့သဘောပေါက်ဖို့လိုရတယ်အဲ့တော့အဲ့ဒီအမှန်တကယ်ဥဆောင်တဲ့လူတွေကပြောဆိုနေမှသာလေကျွန်တော်တို့ပြောင်းလဲခြင်းနဲ့အရွေးတစ်ခုကိုနိုင်ငံကိုရောက်ခဲ့ကြတာပြီးဆက်ခဲ့ကြတာအဲ့တော့ပြောချင်တာကအနောက်နိုင်ငံများမှာပွင့်လင်းတဲ့နိုင်ငံမှာရှိတဲ့နိုင်ငံသမားတွေကသူတို့အသာနဲ့သွားတာအပေါ်စီးကနေနေရတာမြန်မာနိုင်ငံနိုင်ငံသမားတွေကအမြဲတမ်းအောက်ကနေပဲသွားတာအခင်းချင်းကအဲ့တိုင်ကိုဖြစ်နေတာအဲ့ဒီအခင်းချင်းဘောင်တဲကနေပြီးမှသူတို့ရဲ့ယုံကြည်မှုတွေကိုသူတို့ကတော့ယုံကြည်မှုကိုထောက်ခံကြတော့လူရန်သောအလွှာသေးသေးရဲ့ထောက်ခံမှုများနဲ့အတူသူတို့ဒီရက်တည်ပြီးတော့နိုင်ငံကိုပြောင်းလဲဖို့အတွက်အတွေ့အခေါ်တွေပြောင်းလဲဖို့အတွက်စနစ်ကြီးပြောင်းလဲဖို့အတွက်ပြည်သူတွေပြောင်းလဲဖို့အတွက်မှန်ကန်တဲ့စနစ်ကြီးကိုရဖို့အတွက်ကြိုးစားသွားကြရတာအဲ့တော့သမ္မတဝင်းမြင့်လို့ကိုကြိုးမရှိတဲ့တကယ်နိုင်ငံရေးသမားစစ်စစ်တွေမြန်မာနိုင်ငံမှာအများကြီးရှိပါတယ်အများသလားလေသမ္မတဝင်းမြင့်ကတော့ NLD ပါတီမှာဝင်ရောက်လောက်ကင်လိုက်တဲ့အတွက် NLD ပါတီကနေတစ်ဆင့်မှာတစ်ဆင့်ဘိုးကုမ္ပဏီဝင်နေဖြစ်ပြီးတော့သူကသမ္မတဖြစ်သွားတာဒါပေမဲ့အညာသလားနိုင်ငံရေးသမားတွေအများကြီးရှိသေးတယ်အဲ့ဒါဒီမြန်မာနိုင်ငံမှာယနေ့ဖြစ်နေတဲ့တကယ်အမှန်တရားတွေပါတော့ကျွန်တော်တို့တွေကနိုင်ငံရေးသမားတွေကိုလွယ်လွယ်ကူကူနဲ့ဖောက်ပြန်တဲ့လူများကိုကြည့်ပြီးတော့ဟုတ်ခက်နေတယ်လေအဲ့ဒါဒီအလုံးအမမှားနေတာကျွန်တော်ကအစားပါတော့ကျွန်တော်ကအစားမှားရတဲ့ဟာတွေရှိပါတယ်တကယ်ကိုသူတို့ဘဝတွေကိုသူတို့စူးစမ်းနေတဲ့လူတွေသူတို့အနစ်နာခံတဲ့လူတွေအမှန်တိုင်းရည်တည်ရတဲ့လူတွေအများကြီးရှိပါတယ်အဲ့ဒီထဲမှာမှနာမည်မပေါ်တဲ့လူတွေလည်းအများကြီးပေါ့ဒါဖြစ်လို့လေသူတို့မှာဖိအားတွေကအများကြီးရှိနေတာလွတ်လပ်မှုတွေမရှိဘူးအမြဲတမ်းစောင့်ကြည့်ခြင်းခံနေရတာအမြဲတမ်းချိန်ချောက်ခြင်းခံနေရတာမှန်ပါတယ်ကိုမြအေးလည်းတယောက်ပါဝင်ပေါ့သူတို့ယုံကြည်ချက်တွေလုပ်သွားတဲ့အတွက်နိုင်ငံအာဏာရတာမရတာဆိုတော့မသေးကြတဲ့နေဘယ်လိုမမပြည်မှာနိုင်ငံရေးလုပ်တယ်ဆိုတော့လွတ်တော်မှဖြစ်ဖို့ဆိုတော့မသေးကြမရေရတဲ့လို့ sorry ပါအဲ့တော့မမပြည်မှာနိုင်ငံရေးသမားလုပ်ရင်လွတ်တော်မှဖြစ်ဖို့မဖြစ်ဖို့တဲ့ထောင်ထဲရောက်ဖို့သေချာသလောက်ပြီးမှပြည်သူတွေရဲ့ဖယ်တင်ခြင်းကိုခံရမယ်ပေါ့ပြောတော့ခွင့်မသာတော့ဘူးဆိုရင်ပြည်သူတွေကအပြောဆိုဆက်ဆံလည်းဝေးလာကြအဲ့ဒါလည်းတဘာဘွားပဲကြောက်ကြတာအဲ့တော့အဲ့လိုဘွားတွေကိုကြက်ကြက်ခံပြီးမြန်မာနိုင်ငံအပြောင်းလဲတစ်ခုအတွက်တကယ်ကိုလုပ်ပေးနေကြတာသူတို့ဒီဂျင်းနဲ့ကြက်တဲ့ကနေပြီးတော့ညီမျိုးစုံနဲ့သူတို့ဒီစူးစမ်းနေကြတာအဲ့ဒီစူးစမ်းမှုတွေအားလုံးရဲ့ရလက်တွေနဲ့ဒီနေ့ဒီအနေအထားကိုကျွန်တော်တို့ဒီရောက်ရှိလာတာဒါတွေအားလုံးကလည်းပြည်သူတွေရဲ့အားပေးတဲ့နေလက်ကုပ်တန်တွေထောက်ခံတယ်ကြသူတို့ရဲ့ပီတိတွေပဲဒါသမလာဝင်မြလို့တို့ကပါရှိတယ်အိမ်တော်မရှိဘူးတော်ကစားစုကြည့်ပါရှိတယ်ဘာမှမရှိဘူးဘာပိုင်ဆိုင်မှုပါလို့ရှိတယ်ထုံးနည်းလည်းကောင်းပဲတခြားကောင်းဆောင်တွေအများကြီးပါတော်ဝင်မြများလို့မိသားစုလိုက်ပြဿနာကြတာကျွန်တော်ဒီတဲ့နိုင်ငံကိုပြောတာနော်တခြားအများကြီးရှိသေးတယ်လို့ပြောတာဒါအန်တီတော်ဝင်များတော့ဆိုရင်ဒါမှန်တယ်မှာမိသားစုလိုက်ပြဿနာကြတာရက်တီကြတာလေအဲ့ဒါတွေအားလုံးဒီပါတော့လေသူတို့ယုံကြည်တဲ့စနစ်တစ်ခုကိုပြောင်းချင်လို့ပြောချင်တာကသူတို့ယုံကြည်တဲ့ဒီဂျုံမိုင်ရှင်ကြီးများကိုအုပ်ချုပ်တာမဟုတ်ပဲပြည်သူများအတွက်အမေရိကအုပ်ချုပ်တဲ့ဒီမိုကရေစီစနစ်ကိုတကယ်ကိုရုပ်ကလှူရှားနေကြတယ်ဒီကောင်အတိမတ်ပြုခံရတဲ့လူရှိတယ်လို့အတိမတ်ပြုခံရတဲ့လူလည်းအများကြီးပါနေရာဝင်ယူတဲ့လူရှိတယ်လို့
ကယ်အနစ်နာခံပြီးတော့နေရာမရတဲ့လူတွေလည်းမြောက်များဒါဒီမြမနိုင်ငံရေးသမားတွေပါတော့ဒီနေ့ကတော့နိုင်ငံရေးသမားတွေအကြောင်းပဲပြောချင်ပါတယ်အလောင်းတဲ့လေးစားစရာကောင်းတယ်အလောင်းတဲ့ချစ်စရာကောင်းတဲ့နိုင်ငံရေးသမားများပါမိမိယုံကြည်ချက်တစ်ခုကြောင့်အမှန်တရားတစ်ခုကိုပြောဆိုတဲ့အတွက်ကြောင့်ထောင်တွင်းအချင်းချခံရနိုင်တဲ့အနေအထားနှိပ်စက်ညှဉ်းပန်းခံရနိုင်တဲ့အနေအထားအသက်အန္တရာယ်ဆုံးရှုံးနိုင်တဲ့အနေအထားကနေရုန်းကန်လှုပ်ရှားရတယ်ကွာဒီထဲမှာနိုင်ငံရေးပါတီတစ်ခုနေတဲ့ရက်တီကိုဆိုတာအလုံးနဲ့ခက်ခဲကြမ်းတဲ့ဘဝနေနဲ့ရက်တီရတယ်ခက်ခဲနေပါပြောချင်တာကအမှန်တကယ်ပြည်သူအတွက်လုပ်ပေးခြင်းလို့လူများအမြောက်များရှိပါတယ်အမြောက်များလေရက်တီနေရတာပါဒါပေမဲ့အဲ့ဒီအမှောင်ကိတခုလို့ကြော်ပြတ်နေရတာဒါမြန်မာနိုင်ငံရဲ့သမိုင်းမားခဲ့တာတွေပြောနေမယ်အစားကျွန်တော်တို့ဒီအမောက်ခေတ်ကိုကြော်လာပြီးအလင်းကိုဆောင်ဝင်မယ်အနေအထားကိုလူတိုင်းကြိုးစားနေကြတာအဲ့တော့သူများနိုင်ငံတွေမှာအထူးသဖြင့်အနောက်နိုင်ငံတွေမှာဒီမိုစီနိုင်ငံတွေမှာကိုရီးယားနိုင်ငံမှာဂျပန်နိုင်ငံတွေမှာသူတို့တွေနီးမျိုးစုံနဲ့နီးမျိုးစုံကိုကျွန်တော်ပြောတာနီးမျိုးစုံနဲ့သူတို့နိုင်ငံတိုးတက်ဖို့အတွက်စဉ်းစားနေရတဲ့အချိန်မှာကျွန်တော်တို့တွေအဲ့ဒါမျိုးစဉ်းစားပြီးမြင်နိုင်ငံရေးသမားများတွေထွက်ပြေးနေရတယ်တိတ်ရှောင်နေရတယ်ပုံအောင်နေရတယ်အဲ့လိုမျိုးအနေထားကနေပြီးတော့2015အနေထားနဲ့2020အခင်းကြီးညနေတစ်စိတ်ပြောင်းလဲတာကနေပြီးတော့ယနေ့ဒီခင်းစင်းမျိုးဖြစ်သွားတာမြန်မာနိုင်ငံသမားများရဲ့နောက်ထပ်မှတ်ကြောက်တဲ့ပွဲတစ်ပွဲပါအဲ့တော့ကျွန်တော်တို့မြန်မာနိုင်ငံမှာရှိတဲ့အလွန်တန်ရိုးသားသောအလွန်တန်ချစ်စရာကောင်းသောအလွန်တန်နစ်နာခံကြသောဒီနိုင်ငံရေးသူရဲကောင်းများကိုကျွန်တော်တို့ဒီချာစစ်စေးပြုစုပြီးကျွန်တော်တို့ဒီမြန်မာနိုင်ငံတမိုင်းတစ်လျှောက်မှာဂုဏ်ထူးဆောင်ပွဲတွေပြီးဖို့လိုအပ်တာအမှန်ပဲအသိမှတ်ပြုဖို့လိုအပ်တာအမှန်ပဲကမ္ဘာတမိုင်းဆက်ဆက်မှာအညတရစစ်သူရဲကောင်းများမှတ်တိုင်များရှိသလိုမြန်မာနိုင်ငံအတွက်အညတရနိုင်ငံရေးသူရဲကောင်းများနိုင်ငံရေးသမားများတောက်တိုင်တွေအထိမ့်မှတ်တွေလုပ်ပြီးဖို့လိုအပ်တယ်ဆိုတာဖြစ်တဲ့အရာတွေသူတို့ရဲ့ပိစက်မှုတွေနိနာခံမှုတွေယနေ့ထိရုန်းကန်နေမှုတွေမရှိဘဲနဲ့ကျွန်တော်တို့ဒီမြန်မာနိုင်ငံဒီရွေးကိုမရဘူးသူတို့ရဲ့ယုံကြည်စွာပိစက်မှုတွေမရှိဘဲနဲ့အလွန်တန်ကမ္ဘာမှာဆိုးဝါးတဲ့အလွန်တန်ကြီးမားတဲ့ဒုတိယအင်အားကြီးမားတဲ့တစ်ဖက်လူကိုရင်ဆိုင်မှုတွေသူတို့ရဲ့ပိစက်စွန့်လွတ်နိနာခံမှုတွေပိစက်မှုတွေသူတို့ရဲ့ကာယအားညာနာအားနဲ့လှုပ်ဆောင်မှုတွေယနေ့ထိပိတ်ဆက်နေမှုတွေကနေပြီးတော့မြန်မာနိုင်ငံကြီးကျွန်တော်တို့လိုချင်တဲ့စနစ်တစ်ခုကိုဝါမှာကျွန်တော်လိုချင်တဲ့အောင်ပွဲကိုကြားကိုရမှာဒီနေ့လည်းပိတ်ဆက်နေကြတယ်နေနာခံနေကြတယ်ဒီနေ့သူရဲကောင်းကလေးငယ်များနဲ့အထူးဒီနိုင်ငံသမားတွေလည်းပိတ်ဆက်နေကြတယ်ပိတ်ဆက်နေကြစေပဲပိတ်ဆက်နေကြရအောင်အဲ့တော့ကျွန်တော်တို့ဒီလွယ်ကူကူနဲ့ခြုံငုံပြီးတော့နိုင်ငံရေးသမားတွေမကောင်းဘူးပြောနေတာကျွန်တော်ပါအပါဝင်ပါဒါအားလုံးတောင်းပန်ပါတယ်အဲ့ဒါဒီအမှန်တမ်းမပြောသင့်တဲ့စကားတကယ်အမှန်တကယ်သမ္မတဦးဝင်းမြင့်လို့နိုင်ငံရေးသမားကောင်းတွေအများကြီးရှိပါတယ်အများကြီးရှိပါတယ်ဒီနေရာမှာပွင့်လင်းနေတဲ့နိုင်ငံတွေရဲ့နိုင်ငံရေးသမားတွေနဲ့ကျွန်တော်ဘယ်လိုမှနှိုင်းယှဉ်လို့မရဘူးကျွန်တော်မြန်မာနိုင်ငံရေးသမားတွေကယနေ့ဒီ UK နိုင်ငံရေးသမားတွေနဲ့ပို့ပြီးတော့တန်ဖိုးရှိပါတယ်ပို့ပြီးတော့မြင့်မြတ်ပါတယ်ပို့ပြီးတော့လူသားဆန်ပါတယ်ပို့ပြီးတော့နိုင်ငံရေးပြီးပါဟုတ်ပါတယ်သူတို့ဒီဘုဒ္ဓအနေထားနဲ့နေတာရှိမယ်အင်္ဂလိပ်စကားမပြောတတ်တာပဲရှိမယ်တ
ဒါပေမဲ့သူတို့ရဲ့စိတ်တက်နိုင်ငံကိုပြောင်းလဲခြင်းနဲ့နိုင်ငံရေးသမားစိတ်ရောစိတ်တက်ကတော့အပြည့်အဝရှိတယ်ဆိုတာဘယ်လိုမှတိုင်းရှင်းလို့မရပါဘူးပြောချင်တာကတာတဲ့ခေတ်မှာအဖမ်းမခံရတဲ့ခေတ်မှာအေးဆေးတဲ့ခေတ်မှာမိမိနိုင်ငံရေးလုပ်ရင်နိုင်ငံရေးသမားဆိုပြီးဂုဏ်ယူရတဲ့ခေတ်မှာနိုင်ငံရေးလုပ်ရင်နိုင်ငံရေးသမားဆိုပြီးလူကြီးလုပ်ရတဲ့ခေတ်မှာနိုင်ငံရေးသမားလုပ်နေကြတာပေါ့နိုင်ငံရေးသမားဆိုလဲအတန်ထွက်လာတာနဲ့မိမိရဲ့အသက်အိုးအိမ်စီးစိမ်အနေထိရှိနေတဲ့ဂျားတွေကနေနိုင်ငံရေးလုပ်တဲ့နိုင်ငံရေးသမားတွေရဲ့ဇွဲတွေတတ်တည်ပြီးလုံးဝတွေဝိဇ္ဇာတွေသူတို့ရဲ့ရေစတတိတွေဟာအနောက်နိုင်ငံများမှာရှိတယ်အမေရိကန်သမ္မတဂျိုးဘိုင်ဒန်တော့တာပါတယ်ဒါကျွန်တော်အပွင့်လင်းဆုံးပြောတာအမေရိကန်နိုင်ငံရေးသမားတွေ UK နိုင်ငံရေးသမားတွေဥရောပနိုင်ငံရေးသမားတွေအာရှနိုင်ငံရေးသမားတွေအများကြီးတာပါတယ်ကျွန်တော်နိုင်ငံရဲ့နိုင်ငံရေးသမားတွေဟာခေတ်အဆက်ဆက်မှာယနေ့အထိပေးဆက်မှုတွေကမကြီးမတွက်နိုင်အောင်ပဲအဲ့ဒီတော့လည်းသူတို့အားလုံးကိုဂုဏ်ပြုပါတယ်မြန်မာနိုင်ငံမှာအနည်းအသွေးအဝဲကြားတွေကနေပြီးတော့ခက်ခဲကြားတွေကတိဆောက်ထားတဲ့နိုင်ငံရေးပါတီများအားလုံးကိုလည်းဂုဏ်ပြုပါတယ်ပြောချင်တာကသူတို့နဲ့ကြုံမိုင်းကြီးကြုံငယ်ကြုံမိုင်းချင်းကြီးများနဲ့ပါတဲ့ပါတီတွေမပါတကယ်ဒီမိုစီဘက်တော်သားများစစ်စစ်များရဲ့နိုင်ငံရေးပါတီများအားလုံးရဲ့ရည်တည်မှုတွေဂုဏ်ပြုပါတယ်အတိအမှန်ပြုပါတယ်ညမိုးလဲထားပါတယ်အားလည်းပို့ပါတယ်ဒီနေ့လည်းကောင်းပဲတကယ်နိုင်ငံရေးသမားစစ်စစ်တွေကိုလည်းလေးစားပါတယ်ဂုဏ်ပြုပါတယ်အားလည်းကိုပါတယ်သူတို့တွေအားလုံးကိုလည်းတနေ့ဒီကိမှာမှတ်တမ်းတင်မှုအနေနဲ့နိုင်ငံမှာတကယ်ကိုမှတ်တမ်းတင်ဖို့လိုအပ်တယ်ဆိုတဲ့အကြောင်းကိုဒီမှာပြောပြလိုက်ရတာပါဒါကျွန်တော်ကော်ဖီတောက်နေတယ်ကျွန်တော်စိတ်ကူးလို့ပေါ်လာလို့ပြောဆိုလိုက်တာပါကျွန်တော်နိုင်ငံမှာအင်းနေပါတယ်ဘိုးကောင်းနေမှာတော့တိမ်ကြီးမရှိပါဘူးတိမ်စင်ဗမာလိုပြောရင်တော့တိမ်ကင်းစင်နေပါတယ်ဒါပေမဲ့နေထွက်သလားဆိုတော့နေလည်းမထွက်ပါဘူးအဲ့တော့မိုးအုပ်တယ်လို့ပဲပြောမှာပါအဲ့တော့မိုးလေးအုပ်ပြီးတော့ရာသီဥတုလေးစူထိုင်းစားအေးအေးလေးပေါ့စောင်းတယ်ဝင်လာပါစောင်းတယ်ဝင်လာတဲ့အတွက်အိမ်ထဲမှာဟီတာနဲ့နေရပါတယ် electric heater တွေ gas heater တွေဖွင့်ထားပါတယ်အပူငွေပေးထားတယ်တော့မနေနိုင်ပါဘူးအုပ်တွေကချမ်းနေအေးတယ်ပေါ့အဲ့တော့ပြောချင်တာကကျွန်တော်တို့တွေကပြောဆိုလိုက်တဲ့နေရာမှာတော့လွယ်လွယ်ကူကူနဲ့ပြောလိုက်ကြတာပဲဒါပေမဲ့အမှန်တကယ်လှုပ်ရှားနေရတဲ့လူတွေအမှန်တကယ်လှုပ်ဆောင်နေရတဲ့လူတွေအမှန်တကယ်အနစ်နာခံနေရတဲ့လူတွေအားလုံးကတော့ဒါရှိတရားရအလုံးတမ်းလို့ကိုပါဘူးမြမသမိုင်းဆက်ဆက်မှာမှန်ကန်တဲ့အနစ်နာခံတဲ့နိုင်ငံရေးသမားတွေအမြောက်များပေါ်ခဲ့ပါတယ်ယနေ့ကြည့်လဲပေါ်နေသေးပါသမရအဝင်းမြေလိုမျိုးဒါအကောင်းဆုံးသက်သေရှိပါတယ်တခြားအနစ်နာခံတဲ့နိုင်ငံရေးသမားတွေအမိမပေါ်တဲ့နိုင်ငံရေးသမားတွေအမြဲတမ်းဖန်ခံရတဲ့နိုင်ငံရေးသမားတွေအရင်ဆုံးထိသိမ်းခံရတဲ့နိုင်ငံရေးသမားတွေကိုစားကနာလို့ကိုမြရေးလို့ဖြစ်လာရင်တို့အထိတ်ဆုံးအောင်ရုံသွားတကယ်နိုင်ငံအတွက်ဒီအာဏာရှင်များစနစ်မှာအချိန်တိုင်းဖန်ဆီးခံရတဲ့လူတွေအများကြီးရှိပါတယ်အခုပဲဆိုရင်လည်းအများကြီးဒါတွေရဲ့ပြဿနာတွေကလည်းပြဿနာနေတာပေါ့ပါအဲ့တော့ကျွန်တော်နိုင်ငံမှာကမ္ဘာနဲ့ချီတဲ့နိုင်ငံသမားတွေကျွန်တော်တို့ရဲရဲမှုပါကိုရီးယားနိုင်ငံသမားတွေကဒီနေ့အေးဆေးပဲလေအဖမှမခံဘူး UK နိုင်ငံမှာအသက်20နဲ့နိုင်ငံသမားဖြစ်တယ်ဖင်လန်နိုင်ငံမှာအသက်30နဲ့ဝန်ကြီးချုပ်ဖြစ်မှာပေါ့သူကငွေကလေးအဖမှမခံလွတ်လွတ်လပ်သူကပြောချင်တာပြောလွတ်လွတ်လပ်သူကပြောကြပြောအချိန်မင်းသူကဝန်ကြီးချုပ်ထားလို့မရဘူးဘာဖြစ်မှလာလို့မရဘူးတော်လန်ရေးနိုင်ငံသမားတွေအလောအမတန်ပြင်းနေမှုအောက်မှာရှိတဲ့လှုပ်ရှားနေရတဲ့နိုင်ငံသမားတွေရဲ့ဘဝအဲ့ဒီအတွက်ဒါတွေအားလုံးကိုကျွန်တော်တို့ကကမ္ဘာနိုင်ငံသမားများကိုရှင်းပြပြီး solidarity စီလုံးညီညွတ်မှုပြည့်စုံညီညွတ်မှုရဖို့အတွက်ကျွန်တော်တို့ကဒီနည်းတွေနဲ့ချင်းကပ်ပြီးပြောဆိုရနိုင်ပါတယ်
မြန်မာနိုင်ငံမှာရှိတဲ့နိုင်ငံရေးသမားတွေတက်ကြွလှုပ်ရှားနေသူတွေအနေထားများကိုသူတို့နဲ့ကိုယ်ချင်းစားတဲ့စိတ်ကြီးဖြစ်အောင်သူတို့နိုင်ငံမှာတွေကိုအေးစေးခွင့်မှာကိုဒူးလေးနှက်လိုက်ဒီကောက်ပွဲဒီမှာလူလူလက်ပေါ်စီရုံလိုက်ကိုယ်ကလေးကိုလိုရတဲ့သတင်းချက်လက်တွေကိုအင်တာနက်တွေကရှားလိုက်တယ်ဘယ်မှာလဲလူလူနဲ့ခုပြီးခပ်ပြီးသားလုပ်ရတဲ့နိုင်ငံစနစ်ကိုကိုယ့်ကိုထွေပြီးလုပ်ရတယ်ကိုရံမောင်ကိုရှားတယ်ကိုစားမှုတောက်ဖို့ပတ်စံကိုရှားတယ်နောက်ဆုံးရုပ်စွာဆုံးကိုထောင်ချရင်ကိုရဲ့ထောင်ဝင်စာအတွက်ကိုစားဖို့တောက်ဖို့ပတ်စံလဲကိုယ့်ကိုရှားတာအဲ့ဒီမှာမိသားစုတွေစားဖို့နေရည်တွေပွားပြတ်သွားတာတွေနေနာခံမှုတွေအများပါများပါပူဆွေးမှုတွေဝမ်းနည်းမှုတွေငိုကြွေးမှုတွေတရားအနာတရားတွေဖြတ်သန်းမှုတွေအများများရှိပါတယ်အဲ့ဒါလေးကိုကျွန်တော်ဒီနေ့မြန်မာနိုင်ငံရေးသမားများကြီးကျူးကြတာဂုဏ်ပြုကြတာဒီမှာပြပြကြတာမြန်မာနိုင်ငံမှာမြန်မာနိုင်ငံသားဆိုတဲ့အတွက်အကုန်ပါပါပဲเนาะလူမျိုးဘာသာမရွေးတိုင်းသားမရွေးအကုန်ပါပါတယ်မြန်မာနိုင်ငံသားစစ်စစ်မြန်မာနိုင်ငံမှာနေထိုင်သောမြန်မာပြည်ကိုချစ်မြတ်လို့သောဆိုလိုအနစ်နာခံသောရေရင်သောနိုင်ငံမှာစစ်အများကြီးရှိပါတယ်အဲ့ဒီနိုင်ငံသမားစစ်တွေကလည်းကမ္ဘာနိုင်ငံသမားတွေနဲ့ပူပါတယ်လို့ကျွန်တော်တို့ယုံကြည်တယ်အဲ့ဒီတွေလည်းသူတို့တွေစူးစမ်းနေကြတယ်စီးလုံးနေကြတယ်ဒီအတွက်ဒီအင်အားတွေနဲ့ကျွန်တော်တို့ဒီအောင်ပွဲကိုရအောင်အဲ့ဒါလေး